啊，过天问问过吧，喏，阿龙们，出来比较阿皮吧，比我懒些的了，知道吧？啊，过天问问喏，我把个冷的，啥边那块油油都。 那兄弟来了，人家跑票嘛，人家那个包票过来，我那个。啊，就是包多，他们家多嘛。嗯。上轿子。哎呦。啥？你那阿龙不包啥吧？ 好这边呢，我这边记进来，不是这里记录一下吧，喏。完了吧，实在是也管不完了。OK 吧，我叫魏林明了，这。 丢了吧，阿天不会有事情，谁在你家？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 谁在
ွက်ရန်ကုန်မှာပါ တောင်တကုံ88ရက်ကွက်ပါ မစိုးကြီးကျွတ်တာပါလို့ 3 လက်ပါ ဘာမျိုးပေးကြတာဘယ်လိုလဲဆိုတော့လေ တောင်တန်းချမ်းမလို့ မရဘူး ငပိတော်လည်းမရဘူး ငပိတော်လည်းမရဘူး လက်ပါအာရှင်းတယ်ရှင်မကျွန်တော်တို့ volleyball လောကမှာနာမည်ကြီးတဲ့ထိုက်တာပါ။ဟုတ်လား။ pilot ဖြစ်သွားပြီ။ volleyball တကယ်ကောင်းတယ်။ pilot ဖြစ်သွားပါပြီ။ left five ပါ။ left five ပါ။အာတေးအဲ့မတီးဘူးကနော်။呀呀呀呀你都不行你 Fight lap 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 Fight iPhone မဟုတ်ပါဘူး iPhone မဝယ်နိုင်သေးဘူးကိုမေနှစ်ဆနစ်တယ်ပါမကွဲရှိတာကိုမေဝင်းနေရလားဟာမင်းထဲသားလည်းငါထဲသားကလည်းနေတော့နေတော့ဗျာဟမ်ကျောင်းရရကျောင်းရမဲ့တော့ပါလေရိုးထိုးတို့အောက်ခံရပြီပုံစမ်းပါဟမ်လူမအောင်ပုတ်အားထစ်ကိုမအောင်ပုတ်ပါအားထစ်မအောင်ပုတ်ရင်တပေါင်းစုကြမှာโอเคပါကိုအောင်ဝင်ပြင်လာပါဗျာလောလည်းမယူဘူးဘာမှမထည့်ဘူးလောမထည့်ဘူးစားပြီကြတော့ကောင်းစားပြီတာကောင်းလားအဲ့ဒါဖတ်နေပါဂျိုက်ကဟာအားလုံးဘာစစ်ပါအဲမသွားပြီဗျာကျွန်တော်ဒီမှာလည်းညနေပိုင်းကျရင်ရှုပ်ကြရီရှင်းကြရီအများကြီးရှိနေအတေးမာယာကောင်းတယ်နော်လက်နဲ့လိုက်ကြောက်တော့မရဘူးပြင်းတယ်စစ်ဝမ်းပါစစ်ဝမ်းပါလှိုင်မင်း3 1မဖြစ်သေးဘူးကွာနော်3 1ပွဲမဖြစ်သေးဘူးဖြစ်တဲ့ပွဲအကုန်လုံးလွှင့်ပေးပါမယ် 7 1ပါကဲဖိုးတားရညနေကျရင်ဗိုလ်လီဘောကွင်းမှာခေါင်းချီတော့ဆော့မယ်လို့ရှိလားအားထင်းနေ
ကောင်းချီတော့ဘုမေဘောလီဘောကွင်းမှာမဟုတ်လေကောင်းချီတော့ကောင်းချီတော့ပဲလေ17 17ပါတူတူလဲရတယ်နော်ဘာဖုံးမျိုးစားဥပူပါနော်ဆော့ပေးမယ်တူတူဟမ်ဘောကောင်းချီတော့ကောင်းချီတော့ဟမ်အဲတူတူကမရှိဘူးပါတူတူမပါဘူးလေကောင်းချီတော့မအားတဲ့နဲ့စော်ရဲလားဘောလီဘောဟာဘောလီဘောလေဟမ်တူတူရောရတယ်ငါလည်းစော့ပေးမယ်ငါလည်းအားတဲ့နဲ့စော့ပေးမယ်အေးတူကွင်းချိုင်းသွားပါပြီနော်အဲဘိုးဘိုးကျော်ရေ88ရွှေတန်းလင်းဘိုးအားရတာလို့ရောက်ရင်အဲ့မှာကဲဒီသမားတွေမေးလိုက်ကျွန်တော်တို့ကိုရဲကြီးချင်းကွင်းလို့မေးလိုက်ရင်အကုန်သိပါတယ်ပေ40ကကိုရဲကြီးချင်းကွင်းလို့မေးလိုက်ဒူအိတ်ပါดูไอ้ที่บอกครับครับเว้ยเว้ยมาแล้วเนี่ยนะพอขึ้นเนี่ยนะได้เลยอ่ะตะเกยก้องน่ะเนาะซาบิจิอ่ะเอ้มีซาบิ3ไอ้บ่าไอ้บ่าโอเคผมไม่ตัวก้องจิรอบผมก็แล้วก้องจิรอบเว้ย8 3บ่า9 3ပါအခက်ကကောင်းကြီးပါနော်ကောင်းကောင်းနဲ့မလို့နဲ့အခက်ကကောင်းပါဘာကောင်းလဲတော့မသိဟာမာယာကောင်းလိုက်တော့ရိုးရိုးလေးလက်3ပါ1 3ပါအဲ့ကွာတည်းရိုးရိုးထိုးလက်နဲ့လိုက်ကောက်တာတော့မမီဘူးပြင်လေဗျအကုန်ကလောချလိုက်ကွာဥစိုးရေကျွန်တော်ပို့ကောင်းတယ်ဗျသူကမာရကောင်းမဟုတ်ဘူးကွာ3 1ပါ4 1ပါဟုတ်တာတူတူကိုခေါင်းကြီးတော့တိုက်မယ်လေညနေဘော်ဒီဘောဘယ်လိုဖြစ်တာလဲဘော်ဒီဘောကြတော့တလုံးမှမပေါ့ဘူးဟုတ်ကဲ့မင်္ဂလာပါ88မှာပါကျွန်တော်ရက်ွက်မှာနော်ဟုတ်တယ်ရိုးရိုးထိုးထိုး4ဟုတ်ဖြစ်သွားပြီဗျာနော်ဟာ4ဟုတ်ရိုးရိုးတော်တော်တက်လာတယ်ရိုးရိုးဟိုကချိတ်ပြီးတော့လေးကျင်ပါဟုတ်4ပါရိုးရိုးတော်တော်ကောင်းလာတယ်ခါတည်းအရင်တော့ကလည်းမတူတော့ဘူးနော်တော်တော်ကြီးကိုကောင်းလာတယ် white 4ပါ white 4ပါကျွန်တော်တော့ဒီဘက်တည်ကြပါလေးမှတ်ကျော်ကလေးသူတို့ရှုံးတော့လေးမှတ်ကြောပေးပါဆိုတော့ကျွန်တော်လေးမှတ်ကြောပြီးခလေးဘောင်းပွဲရတတိယသောင်းနှစ်ပွဲတိကျပြီးတော့ဒီဆုံးသွားပါပြီနော်အားလုံးမကွာထည့်နိုင်ပါဘူးနော်သုံးတက်ကဖြစ်မလားနောက်ထပ်ပွဲစီဆက်လွှင့်ပေးပါမလား88ကွင်းမှာပါနောက်ထပ်ပွဲစီဆက်လွှင့်ချလေး